Hello, reading and writing, fill in the blanks. Me go need to book go to piano kg la ya. But my also skim and scan lo ji me ba chang ni pyo tha la le so ra ti ya ang lo po no. Drugs တွေ့တယ် narcotic drugs တွေ့တယ် narcotic ဆိုတာတွေ့တယ် narcotic drugs ဆိုတာလေးတွေ့တယ်တော့စာပိုက်ပြီး narcotic drugs ဒီအကြောင်းကိုပြောထားတဲ့စာပိုက်လေးဖြစ်မယ် So you know စာဖတ်လိုက်မယ် most of the drugs that are prescribed as powerful blend are narcotic drug, and those considering starting these pills should be aware of the dangers involved. So powerful blend are narcotic drugs. Narcotic drugs လို့ပြောထားတယ်ဆိုတော့ဆေးပေါ့နော်ဆေးဆိုတော့ powerful ဘာဖြစ်မလဲ synthesized painkillers and insecticides ကမဆိုင် overdoses. But narcotic drugs လို့ပြောတော့ painkillers လေးဖြစ်နေပေါ့နော် painkillers will be why it's generally planned to take the narcotic pain pills for a short amount of the time and under the care of a doctor. It can be very easy to become physically dependent on these type of plans. The care do generally ပေါ့နော်ဟိုရေပြားအဖြစ်ဆိုလို့ရှိရင်နည်းနည်းလေးသုံးမယ်ဆိုလို့ရှိရင်ဘာဖြစ်လဲ generally ဟိုဆရာဝန်ရဲ့ညွှန်ကြားချက်နဲ့အမောင်နည်းနည်းလေးသုံးနေဆိုလို့ရှိရင်เนาะ safe ဖြစ်မယ် narcotic ကလीเนาะ safe ဖြစ်မယ်ဆိုတော့ it is generally it's ဆိုတော့ adjective ဖြစ်ဟိုဒီမှာ adverb လည်းပါတယ်ဆိုတော့ adjective ဖြစ်နေဆိုတော့ safely ထည့်ပြီးဒါပေမဲ့လည်းတဲ့ဟို it can be very easy to become physically dependent on these types of အခုပြောနေတာက narcotic painkiller ဆိုတော့ this type of medication ဒါလေးကိုဆရာဝန်ညွှန်ကြားချက်နဲ့သုံးနေစီဘာမှမဖြစ်ဘူးပေါ့နော် safe ဖြစ်တယ်တဲ့ The reason why is related to the question what is a narcotic drug? A narcotic drug is one that blocks pain and creates a feeling of euphoria or extreme calm. Narcotic drugs ဆိုတာဘာလဲဆိုတာကိုရှင်းပြထားတာပေါ့နော်Once the user experiences this feeling, it can be very difficult to stop taking the drug that causes it. အကယ်လို့များဟိုပေါ့နော်လူနာကဒါလေးကိုသုံးလိုက်တယ်ဆိုရင်ဒီဆေးလေးကိုသုံးလိုက်တယ်ဆိုနောက်တစ်ခါကြာလို့ရှိရင်ဟိုဒီဆေးကိုပြန်သုံးမှပဲဖြစ်တော့မယ်တဲ့ Nearly all of the narcotics create this euphoric sensation and blank the patient's tolerant bill. So it takes more and more of the drug to get the same feeling. So ဟိုပြောရမယ်ဆိုလို့ရှိရင်ပေါ့နော်ဒါလေးကိုဒီဆေးကိုတောက်လိုက်တယ်ဆိုရင်ဒီလိုမျိုး sensation ကြီးဖြစ်မယ်ပေါ့ဖြစ်တဲ့အပြင် patient ရဲ့ခံနိုင်ရလဲဟိုခံနိုင်ရလဲဘယ်လိုဖြစ်မလဲ bill ဖြစ်သွားမယ်ပေါ့နော်ဆိုတော့ဟိုနောက်တစ်ခေါက်ဒီထပ်တောက်ဖို့ဆိုရင်သူကပိုပြီးဒီဆေးကိုပိုပြီးသုံးရမယ်တဲ့ပိုပြီးသုံးရမယ်ဆိုတဲ့အခါကျတော့ဒီနားလေးမှာပါထည့်ရမလဲဟိုလူနာရဲ့ခံနိုင်ရလဲ last time လား over time လား next time or past time over time ဖြစ်မယ်နော်ထပ်ခါဟိုလူနာရဲ့ခံနိုင်ရလဲတိုးသွားတဲ့အခါကျတော့နောက်ပိုင်းကျတော့ဒီဆေးကိုသုံးမယ်ဆိုရင်များပြီးသုံးရမှာပေါ့နော်များပြီးမှသုံးမှာပဲခုနဟိုလိုချင်တဲ့ဒီ feeling လေးကိုရမှာပေါ့စိတ်ကူတာတဲ့ညာမှာဟို effect ဖြစ်မှာဆိုတာလေးပြောချင်တယ်As such, people taking the drug can feel compelled to seek multiple prescriptions. They may go to more than one doctor or complain of more than one ailment. Or find other more creative ways of obtaining the medication they have. Really, orလူတွေကလေဒီဥစ္စာလေးသုံးလိုက်တဲ့အခါကျတော့ဒီနောက်ပိုင်းကျတော့ဆက်ပြီးမှသုံးရတဲ့ခါကျတော့ဆရာဝန်ကြီးစီတွားတယောက်စီတွားအမျိုး complain လေးလုပ်ပြီးမှဒီ medication ကိုသုံးဖို့ပေါ့ရနိုင်ဖို့အတွက်မျိုးစုံလုပ်ကြတယ်တဲ့ In many cases prescription narcotic use leads to blank drug use so now ပြောရမယ်ဆိုတော့ဒီဟာ narcotic drug ကိုဆရာဝန်ကြီးလေးညွှန်လိုက်ဟိုပေါ့သုံးဖို့အတွက်ပြောလိုက်ပြီးဆိုနောက်ပိုင်းကျတော့လေးသူကဘယ်အထီကိုတွားလိုက်တယ်လဲဆိုလို့ရှိရင် drug use ဒီလိုမျိုး drug use တီကိုတွားလိုက်တယ်တဲ့ recreational rejuvenated vitalized cerebration ကဒီမှာသုံးလို့မရတော့ဘူး
drug က noun ဆိုတော့ adjective လေးထည့်မယ်ဆိုတော့ recreational ပေါ့ recreational drug အနေနဲ့ပုံမှာဆေးကုသဖို့painkiller အနေနဲ့မဟုတ်ဘဲနဲ့ဆွဲလန်းသွားတာမျိုးပေါ့နော်ဒီတပုံမျိုးဖြစ်သွားတယ်တဲ့ဟုတ်ပြီစိတ်ဝင်စားစရာလေးเนาะဒီစာပိုင်လေးက okay ဆိုရင်တော့ confirm လုပ်ပြီးမှအဖြေလေးကြည့်ကြည့်ရအောင်ဆိုတော့နားလည်အောင်ဖတ်ပြီးမှလေရွေးထားတဲ့အဖြေလေးတွေမို့လို့အဖြေလေးတွေအားလုံးမှန်ပါတယ်ဆိုတော့ကိုယ်တိုင်နဲ့collocation တွေဖြေတဲ့အခါကြလို့ရှိရင်ဒီလိုမျိုးလေးပေါ့တစ်ဖြက်ချင်းစီနားလည်အောင်ဖတ်ဘာလေးဖြစ်နိုင်မလဲဆိုတာလေးကိုစဉ်းစားပြီးမှရွေးထည့်နေဆိုရင်အဖြေမှန်လေးလိုလည်းကိုရနိုင်မှာပါကျေးဇူးတင်ပါတယ်